Hello, alumni mingga lawa. United show gani juzu barai. Soro cenderu taisi ku kowu cuban ni deh niama. Lesi, bono di anissa sone. Adanya baga amangan pemain tabiro ayun sa cuban ni deh resmi swasti lembo. Exam aga Manchester United ni deh dekai pi pi amla bo. United luar ni deh taisi niaga. Di exam apa di ku kowu cuban aga. United ni deh tindo amangan pi pi amla bo. Daga lalu deh madrusi madrusin. Tuh dibin social media bo ma lama. ยี่นี่จ่าเลยยาบ่เนาะจันนุนี่จะไปลงนี่จ่าเลยยาบ่เปล่าไปจังเลยสิโรโอ้ปลุกย้อนว่ายี่นุ่งอ่ะชุนนั่นเด็ดยังบ้ากันอีเนาะที่เฮฟวี่เกย์เนี่ยเฮฟวี่เกย์เนี่ยบ่ยูชินจันนุนี่ดูสัมปลาหูเบ็ดเจ็บปลาหูเบ็ดเจ็บบ่เนาะอะไรโอซีแอนเนี่ยโอซีแอนเนี่ยบ่อารมณ์ยูรีกันอีเดซินเรสเมชควายจันนุกซามาบิวเนี่ยส่งตายยาหนังจีสีเลยสิโรชุนนั่นเด็ดด้วยเด็กเฮียวเรสเมชควายจันนุกอภิเดกุเข้าบ้ามาแล้วบ่ยี่
ညက်ကိုခေါ်ဖို့ကလက်တွေ့သိမကြဘူးဗျာသူတို့အဓိကကိုတွေကတော့လိုချင်တဲ့သူတွေကတော့ရှိတာပေါ့တိတယ်မလားကျွန်တော်တို့အနေနဲ့ဘယ်လိုလုပ်ပြီးတော့ basement switchland နောက်နေကျွန်တော်ဒီပြီးရင်မလဲအပြောင်းရွှေ့ကဟုတ်တယ်မလားဒီတက်ကူကောင်းတဲ့ကစားမတယောက်အသေးမှချက်ချင်းအဝင်ခွင့်ရဖြစ်နိုင်မယ်ကစားမတယောက်ကိုကျွန်တော်လိုချင်တာပေါ့ဒါပေမဲ့လည်းလို့လက်တွေ့မကြဘူးဖြစ်နေတယ်ဗျာတိလားဆိုတော့လက်တွေ့ကြာကြာစဉ်းစားရမယ်ဆိုလို့ရှိရင် United မှာကတခုအဓိကအားဖြင့်ကျွန်တော်ဒီတိုက်စစ်မှာ Resmen Schwarzland နဲ့ပဲအဆုံးသက်သွားနိုင်ခြင်းရှိနေဆိုတာမျိုးကကစားမဖြစ်သူရဲ့ရည်သွေးကို Erik ten Hag ကနားလည်ထားတယ်လို့အသင်းရဲ့ဒီနွေရာသီပြောင်းရွှေ့အသုံးစရိတ်ကအကန့်အသတ်ရှိနေတာကြောင့်သူ့ထက်ပိုပြီးတော့ဈေးများမဲ့ကစားမတွေကိုခေါ်ဖို့အတွက်အခက်အခဲရှိလို့ပဲဒါကြောင့်ကျွန်တော်အနေနဲ့ Resmen Schwarzland ဟာအသင်းရဲ့ main target ဖြစ်လာရတာပေါ့တော်တော်တင်မှာတော့ Onana ကိုခေါ်ဖို့အတွက်ကျွန်တော်ကြိုးပမ်းနေရဲအဲ့ Onana ကိုအပြည့်အသတ်နိုင်ပြီဆိုတာနဲ့ Resmen Schwarzland ကိုခေါ်ဖို့အတွက်ကြိုးပမ်းတော့မှာဒီကြိုးပမ်းမဲ့နေရာမှာကစားမတွေရောင်းချမှသာလျှင်ငွေရရှာနိုင်မှာဒါကြောင့်ပေါ့နော်ကျွန်တော်လိုချင်တဲ့ကစားမတွေရှိပြီမဲ့ Resmen Schwarzland ဟာ Harry Kane တို့လိုမျိုး Victor Osimhen တို့လိုမျိုးကလပ်အသင်းကိုချက်ချင်းအကျိုးပြုနိုင်ဖို့အတွက်အချိန်နေသိမရှိဘူးဆိုပြီးမဲ့ဒါဟာလက်တွေ့ကြကြစဉ်းစားရရင်ငွေမရှိလို့သာကျွန်တော်ဒီကစားမဖြစ်သေးဘူးလှည့်လာတာဗျတကယ်တော့ငွေရှိလို့ရှိရင်တိုက်စစ်မှာက Erik ten Hag ရဲ့ idea ကရှင်းတယ် Harry Kane ကိုခေါ်ခြင်းနဲ့သူ့ဘေးမှာ Hojlund ကိုခေါ်ပြီးတော့တင်ယူစီခြင်းနဲ့ Harry Kane ကတော့ကျွန်တော်တို့ဒီနေ့ဒီဘရီယန်ဆိုတော့ဖြည်းဖြည်းချင်းအသက်ကြီးလာပြီဆိုတာနဲ့ Hojlund ကိုချက်ချင်းတုံသွားခြင်းပုံစံမျိုးပါဒါဒီ Erik ten Hag ရဲ့ plan ဖြစ်တယ်ဒါပေမဲ့ကျွန်တော်တို့ကလက်တွေ့မကြဘူးဗျသိတယ်မလားအော်လူဂျင်နာပေါ့လက်တွေ့မကြောက်ဖြစ်နေတယ်အခုလက်ရှိကျွန်တော်မေဆန်မောင့်ကို50နဲ့5သန်းသုံးဆွဲရတယ်ပြီးလို့ရှိရင်ကျွန်တော်ဒါဦးနန္ဒကို55သန်းသုံးဆွဲရမယ်အဲ့ဒီမှာလည်းတန်130ရှိနေပြီလက်ရှိချိန်ထိဘယ်ကစားမရဲ့ရောင်းချမှုမှန်လဲစီနီယာကစားမတွေစံကနေပြမထွက်သေးဘူးငွေလဲရမလာသေးဘူးဆိုတော့တန်120လောက်ပဲသုံးဆွဲနိုင်မယ့်ပမာဏမှာ130လောက်ကဂိုးသမားနဲ့ကွင်းလင်ကစားမတွေကုန်သွားတဲ့အခါမှာဗီတာအူစီယမ်တို့ဟယ်ရီကိန်းတို့ကိုခေါ်ဖို့ဆိုတာမျိုးကလက်တွေ့ကမကြတော့ဘူးဆိုတော့ကျွန်တော်တို့အနေနဲ့အဲ့ဒီကစားမတွေကိုဆက်လိုက်လို့မဖြစ်တော့ဘူးဘာကငွေမမတုံးနိုင်ပင်နဲ့ဒီကစားမရည်နဲ့သွားလို့မရဘူးဗျာအဲ့ဒီခါမှာကျွန်တော်တို့အနေနဲ့ဖြစ်နိုင်ခြေရှိတဲ့ Resmen Schwarzland ကိုကျူးပန်းတာပဲလက်ရှိကလပ်တင်းရဲ့ဘက်ကတိုက်စစ်မှာအမှန်တကယ်တန်ဟသဘောကျပါတယ်ဆိုတဲ့ကစားမရည်တွေမှာဖြစ်နိုင်ခြေအများဆုံးဒီ Resmen Schwarzland ပဲเนาะကိုလိုမူဝါနီလည်းပဲ Euro 80-80သူတို့ကြီးလိုချင်နေတယ်ဗျာเนาะပြီးလို့ရှိရင်ကျွန်တော်တို့ဒီ Blahovic တို့ဆိုလိုချင်လည်းပဲ85-80လိုချင်နေတယ် Gonzalo Ramos ဆိုလိုချင်လည်းပဲပေါင်85သန်းလိုချင်နေတယ်ဒါရီက United အသင်းတွေလက်တွေ့ကြတဲ့အပြောင်းအရွှေ့တွေမဟုတ်တော့ဆိုတော့ Resmen Schwarzland ကလောလောဆယ်မှာပေါင်သန်း100ဆိုပြီးတော့ rumor တွေထွက်တာပြီးမြေ Euro 60လောက်နေတယ်အဆင်ပြေနိုင်တဲ့ပုံစံမျိုးပါဒါကြောင့်ကျွန်တော်တို့ကပေါ့နော်ဒီလက်တွေ့ကြကြစဉ်းစားတဲ့အခါမှာ Schwarzland လောက်ပဲအတင်းအတွက်ကအဆင်ပြေနိုင်ရည်ရှိတော့တာဒါကြောင့် Manchester United ဘက်က Resmen Schwarzland ကိုခေါ်ဖို့အတွက်အဓိကကြိုးပမ်းလာတာဖြစ်တယ်တိတ်လိုချင်ကျွန်းလို့ပါဆိုတာမျိုးတဲ့ဖြစ်နိုင်ခြင်းနဲ့ကစားမရဲ့ potential ကိုရကြည်ရင်အပြင်လက်တွေ့ကြတဲ့အပြောင်းအရွှေ့ကိုစဉ်းစားတဲ့အခါမှာ Schwarzland လောက်ပဲအဆင်ပြေတော့တာဆိုတော့ Resmen Schwarzland ကိုတကယ်လို့များခေါ်နိုင်ခဲ့တယ်ဆိုလို့ရှိရင်ဗျာလာမယ့်ရာသီမှာကျွန်တော်တို့နေ Harry Kane ကိုခေါ်လိုက်တယ်လို့မျိုးသိတယ်ဗီတာအိုစီယန်ကိုခေါ်လိုက်တယ်လို့မျိုးချက်ချင်းကြီးဝုံပြန်ဆိုပြီးတော့အာဂိုလိုရကြင်မှာရမယ်။လက်ရှိမှာအာလင်ဟာလန်သွင်းနေတယ်လို့မျိုးတရားဒီကို93-50သွင်းနိုင်ခြင်းမှာသွင်းနိုင်မှာပေါ့။ဒါပေမဲ့လည်းလို့ကျွန်တော်တို့နေပြီးခဲ့တဲ့ရာသီကအက်တန်နာမှာသူပုံမှန်ပွဲထွက်ကစားမှမဟုတ်ခဲ့တာ။အဲ့လိုမျိုးမိနစ်လေးတွေကနေတဆင်ဒါ99လောက်သွင်းခဲ့တာ99ဆိုတာမျိုးကတော့ Euro 60ပေးဖို့ဆိုတာမျိုးကတိတ်ပြီးတော့ယူမရကြလုံးနေဗျာ99လောက်ပဲသွင်းထားတဲ့ကစားမတရားကိုသိတယ်မလားဒီဒီညွာဒီပြောင်းချင်မှာတန်း60လောက်ပေးရမယ်ဆိုတဲ့မျိုးကတတော်ကိုကျွန်တော်တို့နေတဲ့ဒီ risk များလုံးပြီးတော့ယူမရကြတယ်ဗျာသိတယ်မလားဟို Manchester City က Julian Alvarez ကိုကျွန်တော်တို့ခေါ်တာ20-2 million ပဲကြားတယ်အာလင်ဟန်လည်းလို့ကစားမမျိုးကိုတော့ပေါင်52သန်းပဲကြားတယ်ဆိုတော့ကိုရီးယားเนาะပြီးခဲ့တဲ့ရာသီက99လောက်သွင်းနေကစားမဖြစ်သေးဘူးယူရိုတန်း60လောက်ပေးလာမယ်ဆိုတဲ့မျိုးကတော့ဒါနေနေတော့ယူမရကြတယ်ဒါပေမဲ့လို့ကျွန်တော်တို့ကကစားမဖြစ်သူရဲ့အသက်အရွယ်ကိုကျွန်တော်တို့ကြည့်တယ်ပြီးလို့ချင်းကစားမဖြစ်သူရဲ့အရည်ချင်းကိုကျွန်တော်တို့ကြည့်တယ်ပြချင်းကစားမဖြစ်သူရဲ့ပေါ့နော်အလားအလာကိုကျွန်တော်တို့ကြည့်တယ်ပေါ့ဒီကစားမဖြစ်သူရဲ့အလားအလာကို Erik ten Hag ကတော်တော်သဘောကျနေတယ်
ကစားမပြီးတပြေပေါ့နော်ပရီးမီယားလိမှာကစားဖို့အတွက်အဆင်ပြေတဲ့ physical ကြံ့ခိုင်မှုနောက်ပြီးတော့ချင်းကျွန်တော်တို့အနေနဲ့ဒါ potential အရင်ကောင်းမှုပေါ့နော်တိုက်စစ်မှုတရားအနေနဲ့တန်ဟာလူချင်းတဲ့အချက်အလက်တွေမှာကစားမပြီးသူမှတွေ့နေရမှုနောက်ပြီးတော့ချင်းသူ့မှာလည်းတိုးတက်လာဖို့လည်းသူ့မှာစီလင်တူတာတခုရှိသေးတယ်ဗျာအဲ့ဒါမလား Harry Kane တို့ဆိုတာမျိုးတွေကသူတို့စီကဘလောက်ထိကောင်းတဲ့ဆွမ်းဆောင်ရည်ရနိုင်မလဲကျွန်တော်တွေ့ခဲ့ရပြီးသွားပြီ Peter OCM တို့24နှစ်ပဲရှိသေးတယ်ဆိုပေမဲ့ဒီကစားမတွေရဲ့ highest level ကိုကျွန်တော်တွေ့နေရပြီအဲ့မှာဆိုတော့ resume twice ရမှာကအဲ့ဒါလို့မဟုတ်ဘူးအများကြီးတိုးတက်ဖို့အတွက်သူ့မှာနေရာတွေကျန်သေးတယ်တိုးတက်လာနိုင်ကြီးကလည်းအများကြီးရှိသလိုတန်ဟာကလည်းဓာကူယုံကြည်ပြီးတော့ကျွန်တော်တို့ကခေါ်ဖို့ကြိုးပမ်းပါဗျာဒါကြောင့် Manchester United ရဲ့ဘက်ကနော်ဒီကစားမဖြစ်သူကိုလက်တွေ့ကြတဲ့အပြောင်းအရွှေ့ကိုစဉ်းစားတဲ့အခါသူ့လောက်ပဲရှိတယ်ဘယ်ကစားမရဲ့ဈေးနှုန်းကမှကျွန်တော်တက်နိုင်မနေဘူး resume twice လဟာလုံးဝ United အသင်းရဲ့တိုက်စစ်ကိုဥဆောင်ပြီးတော့ချက်ချင်းကြီးအပြောင်းအလဲပြေးလိုက်မဲ့ကစားမမျိုးမဟုတ်သေးပါဘူးလေလို့စင်ပါတကယ်လို့ဒီနေရာဒီအပြောင်းအရွှေ့မှာခေါ်နိုင်ပြီဆိုလို့ရှိရင်လည်းလာမယ့်ရာသီလာမယ့်ရာသီမှာကအာလင်းဟာလန်ကိုမန်ချက်စတာစီးတီးအားကိုးနေရတယ်လို့မျိုးကျွန်တော်ဘယ်လိုလုပ်ပြီးတော့ကျွန်တော်အားကိုးရအောင်မလဲအီဂဇမ်မလေးကနည်းနည်း raw ဖြစ်သေးတယ်ဗျာတကယ်မြန် quality ကရှိပါတယ်နောက်ပြီးကြတဲ့ရာသီကပုံမှန်ပွဲထွက်ခွင့်ကစားမတယောက်ပြမကစားခဲ့ရတာကစားရတဲ့မိနစ်အနည်းငယ်လေးတော့ဒီမှာကိုကိုသွင်းနိုင်တာဒါရီဟာကစားမဖြစ်သူမှအရေးချင်းဘလောက်ရှိတယ်လဲတူးတက်မှုနှုံထားဘလောက်ထိတက်လာနိုင်သေးလဲဆိုတာတွေကိုကျွန်တော်တို့မြင်လို့ပဲဒါကြောင့်မို့လို့ United ကလက်ရှိမှာ Resman Whiteland ကိုခေါ်တာမျိုးကဒီရမှာ Victor OCM တို့ Harry Kane တို့လိုမျိုးအသင်းကိုချက်ချင်းအကျိုးပြုပေးနိုင်မယ်ဆိုတော့ယုံကြည်ချက်မျိုးနဲ့ကျွန်တော်ခေါ်တာမဟုတ်ဘူးတိုးလက်လာနိုင်ရည်ရှိသေးတဲ့အနေထားလက်ရှိအသင်းအပကဝင်ငွေဘာမှမရှိတဲ့အခါမှာ Onana ကိုခေါ်ပြတာနဲ့အသုံးစရိတ်ကအကန့်အသတ်ဖြစ်သွားတော့မယ့်အနေထားကြောင့်ဖြစ်နိုင်ခြေရှိတဲ့လက်တွေ့ကြတဲ့အပြောင်းရှုမှုလိုပဲ Resman Whiteland ကိုကျွန်တော်တို့ကကြိုးပမ်းမှာပါဒါကြောင့်မလို့ Onana ပြတာနဲ့ဒီစားမဖြစ်သေးတဲ့အပြောင်းရွှေ့ကတော်တော်လေးကိုဖြစ်လာနိုင်ဖို့အတွက်အချိန်ကြီးကကောင်းနေပါတယ်တကယ်လို့ကိုအသင်းအပကစားမတွေကိုရောင်းပြီးတော့ငွေပေးနိုင်တယ်ဆိုလို့ရှိရင်ပေါ့ဗျာဒါကြောင့်မနော်တော့တင်မှာသူတို့စီမှာညင်းနေတယ်လို့မျိုး debate လုပ်နေကြတယ်လို့မျိုး Resman Whiteland ဟာမယ် United အတွက်အဖြစ်မဟုတ်ဘူးကွာ Resman Whiteland ဟာ United ကိုဘာမှလက်ရှိချိန်မှာဥဆောင်ပေးနိုင်မှာမဟုတ်ဘူးကွာဒါမှန်ပါတယ်နော်မမှန်ဘူးလို့ကျွန်တော်ပြောတာမဟုတ်ဘူးဒါပေမဲ့ tight ship line မှာကချက်ချင်းလက်ငင်းကြီးကျွန်တော်တို့နေဥဆောင်သွားနိုင်ချိန်မှာသွားနိုင်မှာပေါ့အဲ့ဒါမှနောက်ရသည်နောက်ထပ်ဖြည်းဖြည်းချင်းကြမှာပဲအဆင်ပြေလာနိုင်ရည်ရှိတဲ့ potential ကိုမြင်လို့ United တင်မှာကကြိုးပမ်းတာလို့ပဲကျွန်တော်လက်ခံထားတယ်ဆန်ညူရိုနီနော်ဘလူမီညာလေတကယ်ပဲသူများလေးလက်ရှိလောတော့ဒီမှာပြောနေတယ်လို့မျိုးအသင်းရဲ့တိုက်စစ်ကို Resman Whiteland ကပြောင်းလဲပေးနိုင်မယ့်ကစားမမျိုးလို့ထင်ကြလားဒါမှမဟုတ်ဘူးလို့ထင်ကြလားဘလူမီညာလေဆွေးနွေးကြပါအောင်အားလုံးကိုကြည်ညိုကြပါမယ်